Hello, everybody. Welcome back. It is time for speaking pattern session. Do you mind if and would you mind if? Okay, this time I will share this pattern. ဒီနေ့ကတော့ do you mind if နဲ့ would you mind if ဆိုတဲ့ pattern တစ်ခုကိုဘယ်လိုသုံးလဲဆိုတာကို share ပေးချင်ပါတယ်You mind if would you mind if ငါဒါလေးကိုလုပ်ရင်စိတ်မရှိဘူးမလား Do you mind would you mind mind ဆိုတာစိတ်ရှိမယ်ဒါမှမဟုတ်နောက်တစ်မျိုးပြောမယ်ဆိုပြဿနာရှိမလားပေါ့နော်နောက်ကနေပြီးတော့ verb လေးတွေထည့်ပြီးတော့ရေးပေးရတယ် Okay verb လေးရေးတဲ့အခါမှာဘာကွာလဲဆိုရင် Do you mind if ကနောက်မှာကျတော့ verb 1ကိုထည့်ပေးရတယ် Would you mind if ကနောက်မှာကျတော့ verb 2ကိုသုံးပြီးရေးပေးရတယ်အတိပ္ပယ်ကတော့အတူတူပဲဘာလေးနည်းနည်းကွာမလဲဆိုလို့ရှိရင် Do you mind ဆိုတာက informal အရင်ရှင်းနေတဲ့လူတွေချမ်းမှာသုံးပြီးတော့ပြပြတသားပြောတဲ့သဘောပေါ့နော်စိတ်ဆိုးကြမလို့ပဲပြောတဲ့နေရာမှာသုံးပြီးတော့ Would you mind ကြတော့ရှင်းကြီးတယ်ပို့ပြီးတော့ရှင်းကြီးတဲ့နေရာမှာသုံးတယ်ရှင်းကြီးချင်သုံးတယ် Okay မြန်မာလိုကတော့ငါပေါ့နော်ဒါငါဆိုတော့ I မို့လို့ပေါ့ we ဆိုလို့ရတာပဲเนาะငါတို့ပေါ့ဒါလေးလုပ်ရင်စိတ်မဆိုးဘူးမလားစိတ်မရှိဘူးမလားဆိုပြီးတော့အတိပ္ပယ်နဲ့မေးတာ Okay ဒါဆို example လေးကြည့်ကြည့်အောင် Do you mind if I open the window အဲ့တော့ဒီမှာယင်ကြည့်လိုက် if ကနောက်ကိုယင်ကြည့်လိုက်ပေါ့နော် I open the window ဆိုတာငါပြတင်းပေါက်ဖွင့်မယ် Okay အဲ့လိုမျိုးပြတင်းပေါက်ဖွင့်မယ်ဆိုရင်စိတ်ဆိုးမလားစိတ်မရှိဘူးမလားဒါမျိုးမေးတာပါเนาะနောက်တစ်ခုက Would you mind if I opened the window ပြတင်းပေါက်ကိုငါဖွင့်မယ်ဆိုရင်စိတ်မရှိဘူးမလားအဲ့တော့မြန်မာလိုကအတူတူပဲပူယင်ကြီးတာနဲ့ပူယင်နေတဲ့နေရာမှာသုံးတဲ့နော်နည်းနည်းလေးခွဲခြားပြီးတယ်ပြီးတော့ verb ကိုအဓိကကြည့်ပါ Do you mind ဆိုလို့ရှိရင် verb 1ပဲရေးတယ်ပေါ့နော် present tense ကိုသုံးပြီးတော့ Would you mind ဆိုလို့ရှိရင်တော့ past tense လို့ခေါ်တဲ့ verb 2ကိုရေးပေးရတယ် Okay ဒါလောက်လေးပဲเนาะအရင်မခက်ပါဘူး Okay အဲ့ဆို example တစ်ခုချင်းစီကြည့်ကြည့်အောင် Do you mind if Okay ဒါဆို do you mind ဆိုတာနဲ့သဘောပေါက်ကြမယ်နောက်မှရှိတဲ့ verb ကကျင်းတည်ပါလာမလို့ဆိုရင် present tense လို့ခေါ်တဲ့ verb 1လာပေးရမယ် smoke ကဲဆက်လေးတောက်တယ်အဲ့တော့ဘယ်လိုတောက်မလဲကိုတောက်မယ်ဆိုရင် I လို့ထည့်လိုက်ပေါ့အဲ့တော့မြန်မာလိုဒီလိုရေးကြည့်မယ်ငါဆက်လေးလေးတောက်မယ်စိတ်မရှိဘူးမလားဒါမှမဟုတ်တကြောင်နဲ့ဆက်ပြောမယ်ဆိုရင်ငါဆက်လေးတောက်မယ်ဆိုရင်စိတ်မရှိဘူးမလားဒါမျိုးကဲအဲ့ဒါဘယ်လိုရေးမလဲဆိုရင် right ရေးကြည့်ပေါ့နော် Do you mind if I smoke Do you mind if I smoke ငါဆက်လေးတောက်မယ်ဆိုရင်မင်းစိတ်မဆိုးဘူးမလားစိတ်မရှိဘူးမလားဆိုတော့ဒီကသူများကိုခိုင်းတာမဟုတ်ဘူးเนาะကိုလုံးမှာသူများကိုအဆင်ပြေမပြေခွင့်တောင်းတဲ့သဘော Okay နောက်တစ်ခုကတော့ Would you mind if ကဲ Would you mind ဆိုတာနဲ့ pattern က past tense ဖြစ်သွားမယ် Change the channel TV channel ပြောင်းတယ်ဘယ်လိုပြောင်းမလဲငါပြောင်းမလားငါတို့ပြောင်းမလားအဲ့တော့မြန်မာလိုကြည့်ကြည့်အောင်ငါ channel လေးပြောင်းမယ်ဆိုရင်စိတ်မရှိဘူးမလားအဲ့တော့ငါဆိုတော့ I ပေါ့အဲ့တော့အဖြေက Would you mind if I change the channel Okay ပြန်ပြောမယ် Would you mind if I change the channel အဲ့တော့ change မှာ changed နော် verb 2ပုံစံနဲ့ရေးပြရမယ် Okay ငါ channel လေးပြောင်းမယ်စိတ်မရှိဘူးမလား Would you mind if I changed the channel Do you mind if Take a nap ဆိုတာကတရေအိပ်ပဲကဲဘယ်သူအိပ်မလဲငါအိပ်မလားငါတို့အိပ်မလား I နဲ့ we နဲ့တိုက်ထားသုံးပေါ့အဲ့တော့ငါတရေအိပ်အောင်မယ်စိတ်မရှိဘူးမလားအဲ့တော့ Do you mind if I take a nap ဒါလေးက question ပုံစံမျိုးဖြစ်တဲ့ကြောင့် question mark တော့ပါမယ်နော် question mark ကိုမမေ့ပါနဲ့ Do you mind if I take a nap ငါခဏတရေအိပ်မယ်ဆိုရင်စိတ်မရှိဘူးမလား Would you mind if turn on the light ဆိုတာကမီးဖွင့်တယ်မီးပိတ်မယ်ဆိုရင်တော့ turn on ရမှာ off ထည့်လိုက်ပေါ့ off turn on the light မီးဖွင့်အဲ့တော့မြန်မာလိုကတော့ငါမီးပိတ်အောင်မယ်စိတ်မရှိဘူးမလားဆိုတော့ Would you mind if I turned on the light Would you mind if I turned on the light ငါမီးပိတ်မယ်ဆိုရင်စိတ်မရှိဘူးမလား
you mind if do you mind if ask you a personal question ask you မင်းကိုမေးမယ် a personal question ဆိုတော့ကပုဂ္ဂိုလ်ရေးဆိုင်ရာမေးခွန်းပေါ့နော်ဒီများတွေမသိစေချင်နဲ့ okay ဟုတ်ပြီအတွင်းကြမေးခွန်းမေးမယ်မြန်မာလိုကငါမင်းကိုပုဂ္ဂိုလ်ရေးမေးခွန်းတစ်ခုမေးမယ်စေမရှိဘူးမလား okay အဲ့ဒါဘယ်လိုရေးမလဲဆိုရင်အဲ့တော့ do you mind ဆိုတော့ verb ကိုပြောင်းချင်မလို့ verb 1ပဲရေးရမယ် do you mind if I ask you a personal question do you mind if I ask you a personal question အဲ့တော့ personal question တစ်ခုမေးမယ်ဆိုရင်စေမရှိဘူးမလား okay would you mind ifစေမရှိဘူးမလား buy a new car ကားအသစ်ဝယ်မယ်အဲ့တော့မြန်မာလိုကငါကားအသစ်ဝယ်မယ်စေမရှိဘူးမလားအဲ့တော့ right would you mind if I bought a new car ဘာဖြစ်လို့ bought ဖြစ်သွားလဲဆိုရင် would you mind ကြောင့်တကယ်လို့ဒီနေရာမှာ do you mind if I buy a new car လို့ပြန်ရေးလို့ရတယ် okay ဒါပိုရင်ကြီးတယ်ပေါ့ would you mind if I bought a new car ကားအသစ်ဝယ်မယ်ဆိုရင်စေမရှိဘူးမလား do you mind if စေမရှိဘူးမလား have the last chocolate နောက်ဆုံးလက်ကျန် chocolate လေးကို have ကဒီမှာစားကြတဲ့တွေ့တော့စားတယ်ပေါ့အဲ့တော့ငါလက်ကျန် chocolate လေးကိုစားမယ်စေမရှိဘူးမလားအဲ့တော့ do you mind ဆိုရင်သတိထားကြည့်ပေါ့နော် verb 1ပဲဖြစ်တော့ကြောင့်မလို့ have ပဲပေါ့ဘာနဲ့တွဲမှာလဲ I နဲ့တွဲမယ်ဆိုရင် have ပေါ့ do you mind if I have the last chocolate do you mind if I have the last chocolate လို့ခေါ်တဲ့နောက်ဆုံးလက်ကျန် chocolate လေးကိုငါစားမယ်ဆိုရင်အဆင်ပြေတယ်မလား okay တယ်မလားစိတ်မဆိုးဘူးမလားလို့မေးတာပါ would you mind if go out to eat အပြင်ထွက်ပြီးတော့စားဖို့အပြင်ထွက်တယ်ပေါ့ okay ငါတို့အပြင်ထွက်စားမယ်စိတ်မရှိဘူးမလားအဲ့တော့ငါတို့ဆိုရသုံးချင်းဒီနေရာမှာ I မဟုတ်တော့ဘူးပေါ့ we ပေါ့ပြင်ထွက်စားမယ်ဆို would you mind ဆိုတော့ချင်းဒီ past verb 2ကိုပြောင်းပြရမယ်အဲ့တော့ would you mind if we went out to eat would you mind if we went out to eat အပြင်ထွက်ပြီးငါတို့စားမယ်ဆိုရင်စိတ်မရှိဘူးမလား okay စိတ်မဆိုးဘူးမလား no problem လား do you mind if စိတ်မရှိဘူးမလား use your laptop မင်းရဲ့ laptop ကိုငါယူသုံးမယ်ဆိုရင်ပေါ့မင်းစိတ်မရှိဘူးမလားငါမင်း laptop ကိုသုံးမယ်စိတ်မရှိဘူးမလားအဲ့တော့ do you mind if I use your laptop do you mind if I use your laptop ငါမင်း laptop ကိုသုံးမယ်စိတ်မရှိဘူးမလား would you mind if စိတ်မရှိဘူးမလား leave early အစောကြီးပြန်သွားရင်ပေါ့နော်အစောကြီးထွက်သွားမယ်ဆိုရင်ပေါ့အဲ့တော့ငါအစောကြီးထွက်မယ်စိတ်မရှိဘူးမလား would you mind if I left early why left ဘာဖြစ်လို့ left ဖြစ်သွားလဲဆိုတော့ okay would you ကြောင့်ပါ would okay would you mind if I left early ငါအစောကြီးထွက်သွားမယ်ဆိုရင်စိတ်မရှိဘူးမလား right ကဲဒါလေးရနေနဲ့ထူးခြားတာတစ်ခုပြမယ်ငါမနေ့ပြန်ညရုပ်ရှင်သွားကြည့်မယ်စိတ်မရှိဘူးမလားအဲ့တော့ကြိုက်ချင်တဲ့ရည်ကြီးပါ would you mind ပဲဖြစ်ဖြစ် do you mind ပဲဖြစ်ဖြစ်အဲ့တော့ဒီလိုလေးရေးကြည့်မယ် okay would you mind if I go to the movies tomorrow night tomorrow night ဆိုတာကနေ့ပြန်ညနောက်ရုပ်ရှင်သွားကြည့်တာက go to the movies go to the cinema လို့ရေးချင်တယ်ရတယ်နော်အဲ့တော့ဒီမှာတတိထားထူးခြားချက်ကိုပြောချင်လို့ပါ would you mind ဆိုရင်ပုံမှန်ဆိုရင် verb 2 ထည့်တယ်လေ want ဖြစ်ကမှာ go အစား want ဒါပေမဲ့ဒီလိုမျိုး would you mind မှာလေ verb 1 လေးကိုသုံးတာနည်းနည်းရှိတယ်လို့ပြောချင်တယ်နော်ဒါပေမဲ့အများစုမသုံးကြဘူးခုနကပြောသလိုပဲသူ့ဘာသူ verb 1 verb 2ခွဲခြားပြီးသုံးပါတယ် would ဆိုရင် verb 2ကိုပဲသုံးနေရှိတယ်ဒီလိုမျိုးကြားညက်လေးတွေတစ်ခါတလေမှရှာတွေ့လို့ရှင်ကြောင်းနေမှာဆိုလို့
နော်ရှိတတ်တယ်လို့ပြောချင်တာပါ Would you mind if I go to the movies tomorrow night အဲ့တော့ဆိုလိုချင်တာ tomorrow night ဆိုမဖြစ်သေးဘူးလေနော်နှစ်ဖက်ညအဲ့ဒါမျိုးပြောချင်တာပါ Okay ဒါဆိုရင်လေမှန်တယ်လို့ပြောချင်တာပါနော်မှားတယ်လို့မျိုးစားပါနဲ့ Okay how to respond ကဲအဲ့လိုမေးလာပြီဆိုရင်ဖြေမဲလူကဘယ်လိုဖြေမလဲဘယ်လို respond သွားမလဲ Do you mind if I sit here Do you mind if I sit here ဒီနေရာမှာထိုင်မယ်ဆိုရင်မင်းစိတ်ရှိမလားစိတ်မဆိုးမလားလို့ကဲတယောက်ကကိုယ်လာပြီလာပြောပြီပေါ့နော်သူထိုင်မှာလေ I sit here အဲ့တော့တတိထားပါ Do you mind ဆိုတာက Do you have any problem နဲ့အတူတူပဲเนาะ mind ဆိုတာ problem ကိုပြောတယ်အဲ့တော့ငါဒီမှာထိုင်မယ်တဲ့သူကပြောတယ်စိတ်မရှိဘူးမလားဆိုတော့မင်းဘက်ကဆိုလိုချင်တာပြဿနာမရှိဘူးမလားဆိုတော့မင်းကရှိလားမရှိလား Okay တကယ်လို့ပြဿနာရှိတယ် तू ထိုင်လို့မရဘူးဆိုလို့ရှိရင်ဒါကိုဘေးနာလွတ်နေတဲ့ခုံလေးမှာပေါ့အဲ့ဒါဘယ်လိုပြောမလဲ Yes လို့ပြောလိုက်ပါ Yes ဆိုတာဆိုလိုချင်တာ Yes I နော်ဟဲ့လဲဆို I mind လို့ပြောချင်တာ Yes I mind ငါစိတ်ရှိတယ်ဆိုတာပြဿနာရှိတယ်ထိုင်လို့မရဘူးဒါမှမဟုတ်ပြောမယ် I'm sorry this seat is taken I'm sorry စိတ်မကောင်းပါဘူး this seat is taken ဒီထိုင်ကောင်ကလူရှိပြီးသားပါဒါမှမဟုတ် I'm afraid ဟာလေ I'm waiting for someone and sorry ပါစိတ်မကောင်းဘူးငါတစ်ယောက်ကိုစောင့်နေတာဒါကြောင့်မလို့ဒီထိုင်ကုန်မြင်ထိုင်လို့မရဘူးလို့ပြောလို့ရတယ် Okay သူထိုင်လို့ရတယ်ဆိုရင်တော့ No not at all သူကမေးတာ Do you mind if I sit here ဒီမှာကျွန်တော်ထိုင်လို့ရတယ်မလားစိတ်မရှိဘူးမလားစိတ်မရှိပါဘူး No not at all ထိုင်လို့ရတယ် No go ahead ဆက်လုပ်ပါထိုင်ပါလို့ပြောနေတာ No please do so ဟုတ်တယ်အဲ့ဒီပြောတဲ့အတိုင်းပဲထိုင်လိုက်ပါ No problem အားဒီကုန်သုံးလို့ရပါတယ်เนาะဒါကြောင့်မို့သတိထားပါတော့ tricky word လို့ခေါ်တာပေါ့ကိုသဘောတူရဲဆိုရင်နော် no လို့ဖြေရပြီသဘောမတူဆိုရင် yes နဲ့ဆိုင်ရာကိုဖြေရတယ်နော်မှားတယ်လို့ okay ဒါဆိုရင်သဘောပေါက်မှာပါအဲ့တော့ကိုကိုမိတာပြဿနာရှိလားလို့မေးရတဲ့ကြောင့်မလို့ပြဿနာရှိတယ်ဆိုရင်ဒီဘက်ကဟာကိုဖြေပြီးတော့နော်ဆိုပြဿနာရှိတယ်ဆိုတာသဘောမတူတာနော်ပြဿနာမရှိဘူးဆိုတာသဘောတူလိုက်တာနော် okay ပေါ့အဲ့ကြောင့်မို့လုံးဝမမှားပါစေ That's it guys If you enjoyed this video, don't forget to like and subscribe for more videos. Catch you later.